Okay အဲ့တော့ကျွန်တော်အရင် video မှာတော့ကျွန်တော် NestJS ကို install လုပ်ခဲ့ပြီးတော့ဒီနေ့ video မှာတော့ကျွန်တော်တို့ NestJS နဲ့ project ဆောင်မယ်ပြီးရင် folder structure လေးကိုကျွန်တော်ရှင်းပြပေးသွားမယ်ပေါ့နော်မင်္ဂလာပါကျွန်တော်တို့ဒီရက်ကိုပါဒီ Techama channel နဲ့လမ်းကြပိုင်းမြန်မာဆိုတဲ့ page လေး add လုပ်ပါတော့ Okay အဲ့တော့ပြောမယ့်ကြောင်းဘက်ကိုဆက်သွားအောင်အရင်ဆုံးကျွန်တော်တို့ဒီ NestJS project structure ကြောင်းရှင်းမှာဖြစ်တဲ့အတွက်ကျွန်တော် NestJS project လေးတစ်ခုရေးစောက်ကြမယ်ပေါ့နော်အဲ့တော့ NestJS project တစ်ခုရင်စောက်မယ်ဆိုတော့ကျွန်တော်တို့ဒီ command prompt ဖွင့်မယ်ပေါ့နော်cmd okay ပြီးသားရင်ကျွန်တော်ဝင်ချင်းကျွန်တော် project ကိုထားခြင်းတဲ့ folder ပေါ့နော်အဲ့ folder ကိုကျွန်တော်သွားမယ်ပေါ့နော် okay အဲ့တော့ကျွန်တော်ကတော့ OneDrive ထဲမှာ desktop ရှိရယ် OneDrive desktop sorry ESK desktop OneDrive ထဲပဲရင်သွားလိုက်မယ် dir အောင်ရင်သွားကြည့်မယ်အဲ့ထဲမှာ desktop okay ရှိရယ် DESK desktop okay desktop ရောက်ပြီဆိုရင်ကျွန်တော်cd YouTube ဆိုတဲ့ folder ထဲမှာကျွန်တော်ကproject ပေါ့နော်cd project okay ဒီ folder မှာကျွန်တော်တင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ folder မှာတင်မှာဖြစ်တဲ့အတွက်ဒီ folder အရင်သွားတယ်သွားပြီးတော့အဲ့ထဲမှာ NestJS project name ပေါ့နော် project name ကကျွန်တော်ကတော့ CRUD ဖြစ်တဲ့အတွက် my CRUD ဆိုပြီးကျွန်တော်အဲ့ဒါနဲ့လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါနဲ့လိုက်မယ်ဆိုရင်ကျွန်တော်တို့ကိုMBN နဲ့တင်ပါလားဗာနဲ့တင်ပါလားမေးရပေါ့နော်ကျွန်တော်ကတော့ကိုလိုစီကျွန်တော် project ကစောက်ပြီးပါဘာလို့လဲဆိုတော့သူကနည်းအချိန်ယူနေပေါ့နော်ကျွန်တော်စက်မှာဘယ်လိုလဲကြာရပေါ့အားကြောင့်ကျွန်တော်ကအရင်စောက်လိုက် project ရင်စောက်လိုက်တာပေါ့နော် okay အဲ့တော့ဒီ IR နဲ့ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ my CRUD ဆိုရဲ project ရှိနေပြီးသားပေါ့နော် okay အဲ့တော့အဲ့တော့ရင်သွားမယ် cd my CRUD okay ပြီးသွားရင် cod code code လို့ကျွန်တော်ရေးလိုက်တာပါလို့ကျွန်တော်မှာ VS code ရှိရယ် VS code ရှိရတဲ့အတွက် VS code ကိုကျွန်တော် code ဆိုပြီးတော့ code ဆိုတဲ့ command တွေကျွန်တော်ခေါ်လို့ရတယ်ပေါ့တန်းဖွင့်လို့ရတယ်ပေါ့နော်အဲ့ကြလို့ရှိရင်ဒီ VS code ပွင့်တယ်ပေါ့နော်ပြီးတော့နောက်ကတော့ကကြတော့ဒီအခုရောက်နေတဲ့ folder တွေက folder ကိုဒီ VS code တွေဖွင့်ပါမယ်ဆိုပြီးပြောလိုက်တဲ့သဘောပါအဲ့တော့ကျွန်တော် analyze လိုက်လို့ကျွန်တော်စီမှာ VS code ပွင့်လာလိမ့်မယ် okay ကျွန်တော်စီမှာတော့တန်းပွင့်သွားပြီပေါ့နော် okay browser စီမှာတော့ VS code မရှိသေးရင် VS code ထွင်းလိုက်ပါ okay ပြီးသွားရင် trust the other file ပေါ့နော် okay ပြီးသွားရင်ကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်အနေနဲ့ node module တွေ့ရမယ်ပြီးသွားရင် src folder တွေ့ရမယ်ပြီးရင် test folder တွေ့ရမယ်ပေါ့နော်ပြီးရင် package.json တွေ့ရမယ်ပေါ့နော်အဓိကထိမဲ့တော့ src နဲ့ package.json ဘာလို့လဲဆိုရင်ကျွန်တော် library ထည့်တာတွေပါဆိုလို့ရှိရင်ဒီထဲမှာကျွန်တော်လာထည့်မယ်ထည့်ပြီးတော့ npm install ဆိုပြီးကျွန်တော်တင်မယ်ပေါ့နော် library တွေ okay ပြီးတော့နောက်တစ်ခုကကျတော့ src folder ပေါ့နော် src folder မှာကျွန်တော်ရေးမဲ့ code တွေအကုန်လုံးဒီထဲမှာတင်ထားပါပေါ့နော် okay အဲ့တော့ code ကိုကျွန်တော်မကြည့်ခင်ကျွန်တော်အရင် run ကြည့်အောင်အဲ့တော့ကျွန်တော် command prompt နဲ့ပြန်သွားမယ်ပြန်သွားပြီးတော့ဒီထဲမှာokay ကျွန်တော်စနေပြန်ဝင်လာမယ်နည်းနည်းစက်ကလေးနေတဲ့အတွက် okay ကျွန်တော် dual boot တင်ထားမှာမို့လို့နည်းနည်းစက်ကလေးကျင်နေ okay ဟော OneDrive YouTubeပြီးသွားရင် project okay cd နောက်ဆုံးအနေနဲ့ my CRUD ကျွန်တော်ရဲ့ project name okay အဲ့ဒီထဲမှာကျွန်တော်တို့ဘာရေးလဲဆိုတော့ nest step okay အဲ့ဒီ command တွေမသိလို့ရှိရင်ဒီမှာဝင်ကြည့်လို့ရပါတယ်ဒီမှာဒီ script ဆိုပြီးရေးထားတယ်အဲ့မှာ base ရှိရယ် format ရှိရယ် stat ရှိရယ် stat def ရှိရယ်ပြီးတော့ link ရှိရယ်ပြီးတော့ test ရှိရယ်ပြီးတော့ test word ရှိရယ်ကျွန်တော် npm stat ပေါ့နော် stat နဲ့ run လိုက်ရယ် okay အဲ့တော့အရင်ဆုံးကျွန်တော်တွေ့ရမှာဒီမှာသူဒီ line တွေကြာလာတယ်ပေါ့နော် okay အဲ့ဒီထဲမှာကျွန်တော်တွေ့ရ map ဆိုပြီးတော့ route ဆိုပြီး route ဆိုတဲ့တစ်ကြောင်းတွေ့ရတယ်ပေါ့နော်အဲ့ route ကကျွန်တော်ဒီဘာ route ရှိရပြပါဒီမှာ route နောက်ထပ် route ဘာ route ရှိရဘာ route ရှိရဆိုပြီးကျွန်တော်အောက်မှာထပ်ပြီး list နဲ့ပြန်ကြာလာပါလိမ့်မယ် okay အဲ့တော့ကျွန်တော်ဒီ Chrome မှာကျွန်တော်ဝင်ကြည့်မယ်ဆိုတော့ okay local host 3တာဆိုရင်ကျွန်တော် hello world ဆိုတဲ့စာလေးတက်လာမှာပေါ့နော်
okay အဲ့တော့ဘာလို့ကျွန်တော် logos 3000လဲဆိုတော့ main.ts ထဲမှာကျွန်တော် listing 3000ဆိုပြီးရေးထားတယ်အဲ့ဒါကိုဟိုစား port ပေါ့နော် okay အဲ့တော့ဒီ nest factory create ဆိုပြီးတော့ app module သွင်းပြီးတော့ကျွန်တော်တို့ကဒီ app ကိုစပြီး instantiate လုပ်လိုက်တယ်ပေါ့နော် instantiate လုပ်လိုက်တယ်ပြီးတော့အဲ့ app ကိုမှ listing 3000ဆိုပြီးတော့ port 3000မှာ listing လုပ်ခိုင်းလိုက်တယ်ပေါ့နော် okay ဒါဆိုရင်ဒါ main.ts ပေါ့နော် okay အဲ့တော့ဒီမှာကျွန်တော်ဒီ NestJS ကmodular ပေါ့နော် modularly create လုပ်ရတာပေါ့နော်module တစ်ခုစီနဲ့ခွဲပြီး create လုပ်ရအောင်ဆိုလို့ကျွန်တော်ဆိုလို့ကျွန်တော် okay အဲ့တော့ကျွန်တော်ကအရင်ဆုံး module file ရှိမယ်ပြီးရင်အဲ့တော့ module file ရှိမယ်ဆိုတော့ module file နေမှာကျွန်တော်ဒီ module တစ်ခုစီနဲ့ဆိုင်တဲ့ file တွေကိုပြန်ပြီးတော့ import လုပ်မယ်ပေါ့နော် okay အဲ့တော့ဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ controller ဆိုပြီးရှိမယ် provider ဆိုပြီးရှိမယ်ပေါ့နော်ကျွန်တော်အနေနဲ့ controller ဆိုရင် app controller ဆိုတာရှိရယ် app controller ဘယ်ကလာလဲဆိုလို့ရှိရင်ကျွန်တော် ./app.controller ဆိုရဲ file လာတယ် okay app controller ကိုကြည့်မယ် app.controller ကိုကြည့်မယ် okay ဒီမှာ app.controller မှာဒီမှာmethod တစ်ခုရှိမယ်ပေါ့နော် okay အဲ့တော့တကယ်တော့ဒီ controller တစ်ခုစီက route တစ်ခုစီပေါ့နော်ဒီမှာကျွန်တော်တို့အနေနဲ့ဘယ်လိုပြောရမလဲ middleware မဟုတ်ဘူးဒီ group ပေါ့နော်route group တစ်ခုစီကိုရည်ညွှန်းနေပေါ့နော်ဥပမာဒီမှာဘာမှမပါဘူးဖြစ်တဲ့အတွက်သူကဒီ /route ဆိုတော့ route ကိုရည်ညွှန်းတာပါ okay ဒီမှာလည်းဘာမှမပါဘူးဖြစ်တဲ့အတွက် /route အနေနဲ့ရည်ညွှန်းတော့ okay ကျွန်တော်အနေနဲ့ဒီနေရာမှာ/hell လို့ hello ဆိုတဲ့စာထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့npm step ပြန်လုပ်မယ်ပြန်လုပ်ပြီးတော့တက်ကြည့်မယ်ဆိုရင်ကျွန်တော် logos 3000မှာမတွေ့ရတော့ခဏဆောင်ပါ next step ပြော sorry okay ပြန်သွားပြီဆိုကျွန်တော်ပြန်သွားကြည့်မယ် control က404ဆိုပြီးတော့တက်လာတယ် okay 44 static code က no found static code ပေါ့နော် okay အဲ့တော့နောက် hell လို့ hello ပေါ့နော်ကျွန်တော်ထည့်ကြည့်လိုက်မယ် okay အဲ့ကြောင့် hello ဆိုတဲ့ route တက်လာတယ်ဘာဖြစ်လို့လဲဆိုတော့ဒီမှာကျွန်တော်တို့အနေနဲ့ /route ကိုမတွေ့ရတော့ဘူးကျွန်တော်အနေနဲ့ /hello ဆိုတဲ့ route ကိုတွေ့ရတော့နော် okay အဲ့တော့နောက်ဒါကတော့ controller ပေါ့နော် controller ရောမှာကျွန်တော်အနေနဲ့ဒီမှာapp service ဆိုပြီးတော့ကျွန်တော်ခေါ်ထားတယ်ဒီဘယ်လို constructor နဲ့ပေါ့နော် constructor နဲ့ app service ကို initiate လုပ်လိုက်တယ်ပြီးတော့အဲ့ app service ထဲမှာကျွန်တော်တို့ဒီ get hello ဆိုတဲ့ method ကိုပြန်ပြီးခေါ်ထားရအောင်ခေါ်ရပါတော့ okay အဲ့တော့အဲ့ဒီ method ကိုသွားကြည့်မယ်ဆိုရင်သူက hello world ဆိုတဲ့စာလေးကို return ပြန်ပေးတာပါတကယ်တော့ကျွန်တော်ဒါ business logic ကိုဒီဘက်မှာကျွန်တော် control လုပ်တာပေါ့နော်ဒီဘက်ကကျတော့ကျွန်တော် controller ကကျတော့ route တစ်ခုပုံစံလောက်ပဲသုံးတယ်ပြီးသွားရင်ကျွန်တော်အနေနဲ့ business logic တွေကိုကျွန်တော်ဒီ after service file မှာပြန်ပြီး control လုပ်တယ်ပေါ့နော် okay အဲ့တော့ဒါတော့ဒီ NestJS ရဲ့ project structure ပါညာသောအဖြစ်ကျွန်တော်ရေးမယ်ဆိုလို့ရှိရင်သူကတော့ဒီလိုမျိုးပြထားပေးမယ်ကျွန်တော်အကယ်၍ module တွေအရင်များလာရောနော်ဥပမာထားတော့ကျွန်တော်နေ school module ရှိမယ် student module ရှိမယ် parent module ရှိမယ် teacher module ရှိမယ်အဲ့လိုမျိုးပေါ့နော်ကျောင်းတစ်ခုတော့ကျွန်တော် project ရေးရဆိုလို့ရှိရင်အဲ့လို module အများကြီးဖြစ်လာတယ်ပေါ့နော်အဲ့ module တွေအကုန်လုံးကိုကျွန်တော်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်အနေနဲ့ညာသောအဖြစ်ဆိုလို့ရှိရင်ဥပမာ school module အတွက်ဆိုလို့ရှိရင် SCHO school ဆိုပြီး folder တစ်ခုစောက်လိုက်တယ်အဲ့ဒီထဲမှာschool ဆိုပြီးကျွန်တော် generate လုပ်လိုက်တာပေါ့နော်okay အဲ့တော့အခုလောဆယ်ကျွန်တော်မဆောက်သေးဘူးအဲ့တော့ပြန်ထားမယ်ပြီးတော့ဒီမှာကျွန်တော် spec ဆိုတဲ့ဒီ folder တစ်ခုရှိရပေါ့နော် sorry file တစ်ခုရှိရပေါ့အဲ့ဒါတော့တခြားမဟုတ်ဘူးကျွန်တော် testing အတွက်ရေးထားပါunit testing တွေကိုကျွန်တော်run တာပေါ့နော်အဲ့ကောင်ဘယ် command နဲ့ run ပြီး test လုပ်လို့ရလဲဆိုရင်ကျွန်တော်အနေနဲ့ package.json ထဲမှာတော့ကြည့်မယ်ဆိုရင် test ဆိုတဲ့ဒီ command နဲ့ run ကြည့်လို့ရတာပေါ့နော် okay ပြီးတော့ရင် test watch ဆိုပြီးတော့ကျွန်တော် run ကြည့်လို့ရမှာပေါ့နော် okay အဲ့တော့ဒီဘက်မှာဆိုလို့ကျွန်တော် step dev တို့ step debug တို့ step protection တို့ရှိရပေါ့နော် okay ဒါကတော့ version ခွဲထားတဲ့သဘောပါပဲအဲ့တော့ဒါတော့ဒီ NestJS ရဲ့ folder structure လေးပေါ့နောက်မှကျွန်တော်တို့အနေနဲ့စပြီးတော့ CRUD အတွက်ကျွန်တော်ဒီ ORM ပေါ့နော်object relational mapping ပေါ့နော်အဲ့ဟာအတွက်ကျွန်တော်တို့ Prisma သုံးပြီးတော့အဓိက database ကိုချိန်ပြီးတော့ database ရဲ့ဘေးမှာရှိရဲ့ဒီ table တွေအဲအကုန်လုံး manage လုပ်ဖို့အတွက်ပေါ့နော်အဲ့ ORM တွေသုံးတယ်ပေါ့အဲ့ ORM တစ်ခုနဲ့ကျွန်တော်တို့ဒီ
CRU တွေစပြီးတော့စောင့်မှာပေါ့နော်အဲဒီဆုံးတော့ကျွန်တော် ORM initialize စပြီးထည့်မယ်ပေါ့နော် okay ဒီနေ့ video တော့ဒီလောက်ပါပဲ